ကျွန်တော်တို့အခုကျွန်တော်တို့ဒီ array ဆိုရဲ command လေးတစ်ခုကိုကျွန်တော်တို့သုံးပြီးတော့ဒီ object တွေကိုဘယ်လိုပွားမလဲပေါ့နော်ကျွန်တော် copy နဲ့ဒီ object တစ်ခုချင်းကိုလိုက်ပွားနေတာနဲ့ဆိုင်ရင်ကျွန်တော်တို့ object တွေတစ်ခုလုံးကိုကိုကအများကြီး copy ကူးစရာရှိတယ်ပေါ့အဲ့လိုမျိုး copy ကူးလာဖို့ copy ကူးဖို့ရှိလာတဲ့အခါကျရင်ကျွန်တော်တို့ဒီ array command လေးကကျွန်တော်တို့အရန်အသုံးဝင်ပါတယ်အဲ့ဒီတော့ဒီ array command လေးကိုအသုံးပြုမယ်ဆိုရင်ကျွန်တော်တို့ကဒီသူ့ရဲ့ command line မှာဆိုရင် array array ဆိုပြီးတော့ဒီမှာရိုက်ရမှာဖြစ်တယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ဒီ ribbon ထဲမှာချာမယ်ဆိုရင်ကျွန်တော်တို့ဒီမှာ array ဆိုပြီးတော့ရှိပါတယ် array မှာသူက3မျိုးရှိတယ် rectangular ရဲ့ကျွန်တော် patch ရဲ့နောက်တစ်ခုကျ polar ရဲ့ပေါ့နော်အဲ့လို3မျိုးရှိတယ်အဲ့ဒီမှာပထမဆုံးအနေနဲ့ကိုက rectangular အနေနဲ့ဥပမာဆိုမယ်ဆိုရင်တော့ဒီအခန်းကြီးကြီးတစ်ခုထဲမှာဒီကျွန်တော်စပွဲလေးတွေပေါ့နော်နေရာချချင်တယ်အဲ့တဘောမျိုးပေါ့နော်ဥပမာတတ်မှတ်ထားမယ်ဆိုရင်တော့ကိုကအဲတစ်ခုနဲ့တစ်ခုဘလောက်အကွာဝေးတိုင်းနေရာချချင်တယ်ပေါ့နော်စပွဲတွေအများကြီးအဲ့ဒီတော့ကျွန်တော်အနေနဲ့လောရမယ့်ပုံစံကဒီ rect အဲ့လိုမျိုးတစ်ခုချင်းနေရာချဖို့အစီအစဉ်ရှိတယ်ပေါ့နော် rectangular အတိုင်းနေရာချမယ်ဆိုရင်ကျွန်တော်ကဒီ rectangular array ကိုကျွန်တော်ရွေးလိုက်ပါမယ်ရွေးပြီးပါရင်ကိုလို့ရှင်တဲ့ object ကိုselect ပေးလိုက်မယ် select ပေးပြီးပါ under call လိုက် under call လိုက်တယ်ဆိုတော့ तू อ่ะ default तू လုတ်ထားပြီးတဲ့ဟာပေါ့เนาะအဲ့ကောင်ပြဿနာမရှိဘူး under call လိုက် under call လိုက် under call ပြီးတော့မှဒီကောင်ပြန်ပြီးတော့ select ပြန်ပေးလိုက် select ပေးလိုက်ပြီးဆိုကမှကိုကအဲ့ဒီအရှင်ကြမှာကိုကဒီကောင်ကိုက row ဘယ်နှ row ရုပ်ရှင်တာလဲကျွန်တော် column ကကျွန်တော်တို့ column ဘယ်နှခု column ဘယ်နှခုသွားကျင်တာလဲကျွန်တော် row ကကြတော့ဘယ်နှခုသွားကျင်တာလဲပြီးတော့တစ်ခုနဲ့တစ်ခုအကွာဝေးကဘယ်လောက်အကွာဝေးလုတ်ကျင်တာလဲဆိုတဲ့ဟာကိုပြန်ပြီးတော့ edit လုပ်လို့ရပါတယ်အဲ့လိုမျိုးဒီသူ့ရဲ့ default ပါတဲ့အတိုင်းအရင်ရှာပြီးတော့မှကိုကဒီမှာ column ကိုကိုက5 column လုတ်ရှင်တယ်ဆိုရင် column 5 column ဖြစ်သွားကြတယ် column ဒီမှာ5ခုဖြစ်သွားမယ်အဲ row ကလည်းငါfile row ရုပ်ရှင်တာဖြစ်နေတယ်ဒီမှာ file row ဖြစ်သွားမယ်ပြီးတော့ဒီမှာ between တစ်ခုနဲ့တစ်ခုက distance ကဘယ်လောက်ရှိမလဲเนาะ between distance ကကိုကဒီ3000လောက်ထားခြင်းတယ်ပေါ့เนาะ3000လောက်ထားခြင်းတယ်ဒါဆိုရင် column 3000တစ်ခုဖြစ်သွားမယ်အဲ row ကိုလည်းကျွန်တော်3000 row ကကျော5000လောက်ထားခြင်းတယ်ပေါ့เนาะ5000လောက်ထားခြင်းတယ်ဆိုတော့5000လောက်ထားလိုက်မယ်ဒါဆိုရင် तू ကဒီကျွန်တော်တို့သတ်မှတ်ပြီးတဲ့အတိုင်းဒီမှာဒီအကုန်လုံးကို तू ကသတ်မှတ်ပြီးတော့ तू ကedit လုပ်ပေးလိုက်တာဖြစ်ပါတယ် modify လုပ်ပေးလိုက်ပြီပေါ့เนาะ okay အဲ့ဒါဆိုရင်ဒီကောင်ကြီးကကျွန်တော်တို့ကဒီကောင်ကြီးကဘယ်လိုဖြစ်သွားပြီလဲဆိုတော့ဒီဟာကြီးကကျွန်တော်တို့ employee တစ်ခုအနေနဲ့ဖြစ်နေတယ်ပေါ့เนาะအဲ employee တစ်ခုအနေနဲ့ဖြစ်နေတယ်အဲ့ထဲမှာမှာကိုမလိုချင်တဲ့ဟာလေးတွေကိုပြန်ပြီးဖယ်ထုတ်ရှင်တာတို့ဘာလို့အဲ့လိုမျိုးဒီတစ်ခုလောက်ကိုကိုကပြန်ပြီးဖယ်ထုတ်ရှင်တယ်အဲမလိုချင်ဘူးဒီကောင် employee ဖြစ်နေတာဖြစ်သဘောမျိုးဖြစ်နေတာဖြစ်တော့အဲ့ကောင်ကိုကျွန်တော်က export နဲ့ပြန်ပြီးတော့ခွဲထုတ်လို့ရပါတယ် export ပေါ့ export ကိုကျွန်တော်တို့ဒီ export လုပ်တယ်လို့ဆိုရခွဲထုတ်လိုက်တာပေါ့เนาะ h enter ပေါ့เนาะh enter နဲ့ကျွန်တော်တို့ကနှိပ်လိုက်တယ်ဆိုရင် explode ဖြစ်သွားမယ်အဲ့ဒါဆိုရင်ကျွန်တော်ကဒီခွဲထုတ်မယ်ဆိုရင် icon ကို select ပေးလိုက်တာနဲ့ select ပေးလိုက်တာနဲ့ဒါကြီးတစ်ခုလုံးကတစ်ခုချင်းစီဖြစ်သွားအဲ့ဒါဆိုကိုမလိုချင်တဲ့ဟာလေးတွေကို object လေးတွေကို delete လုပ်တာတို့ဖယ်ထုတ်လိုက်တာတို့ဘာလို့လုပ်လို့ရတာပေါ့နော်ဒါဆိုရင်ကျွန်တော်တို့အနေနဲ့ဒီ ray ကို perpendicular ray ကိုသုံးမယ်ဆိုရင် object တစ်ခုရွေးပြီးသွားတယ်ဒီကနေပြီးတော့ modify tool ထဲမှာကိုကဘလောက်ဒီအကွာဝေးလုံးရှင်တာလဲ row ဘလောက်လုံးရှင်တာလဲအဲ့လိုမျိုးပေါ့နော်ကိုယ့်ဘက်ကိုသတ်မှတ်ပြီးတော့ဆွဲလို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီ object တစ်ခုကြီးရှင်ပေါ့နော် copy ကူးပြီးတော့လိုက်ပြီးတော့လုံးဆရာမလို့ဘူးပေါ့နော်အရန်လွယ်ပါတယ် okay နောက်တစ်ခုကကြတော့ကျွန်တော် array ပဲเนาะ array ထဲမှာပဲကျွန်တော်တို့ကဒီ patch array ပေါ့နော် patch array ကကျွန်တော်တို့ဒီဥမာ lan meet တိုင်းနေပါလေအဲ့လိုမျိုးပေါ့နော်ကျွန်တော်တို့ဒီပုံမှန်အားဖြင့် lan နေမှာ lan meet တိုင်းနေ lan ရဲ့ဒီဟိုဥစားအရာပေါ့နော် lan ရဲ့ဒီ alignment အရာကျွန်တော်တို့ဒီမာလေးတွေပြကျင်တာပေါ့နော်အဲ့လိုမျိုးလေးရှိခဲ့တယ်အဲ့လိုမျိုးလေးတွေကိုကလှုပ်ရှင်တဲ့ဟာတစ်ပင်လေးတွေပြကျင်တယ်ပေါ့နော်ဒီတစ်ပင်လေးတွေဒီဘက်မှာအဲသူ့ရဲ့ဒီလမ်းရဲ့ဒီအဟိုးသားအရာကိုကပြကျင်တဲ့ဟာမျိုးလေးပါဆိုဒီကောင်လေးတွေသုံးလို့အဆင်ပြေတယ်အားဖြင့်ဒီကောင်ကို object ကို select ပေးလိုက်မယ် select ပေးပြီးွားပြီဆိုရင် enter ခောက်လိုက်မယ်နော်ပြန်လုပ်မယ်ကျွန်တော်တို့ဒီ array တွေကိုဝင်လိုက်မယ်ဒီ patch array တွေကိုဝင်မယ်ဝင်ပြီးွားပြီဆိုကျွန်တော် object ကို enter ခောက်မယ် copy ွားပြီဆိုရင်ကျွန်တော်တို့ပြီးရင်ဒီကောင် under copy ပဲနောက်ထပ် object တစ်ခု under copy ပြရမယ်အဲ့ under copy ပြရမယ် object ကကျွန်တော်တို့ဒီသူ့ရဲ့ patch way ပေါ့နော်သူ့ရဲ့ patch ကိုဒီ full path ဘောမျိုး path ကိုကျွန်တော်တို့က under copy ပြရမှာဖြစ်တယ်အဲ့ဒါဆိုရင် तू ကဒီမှာဒီ array ကို तू ကဆွဲပေးလိုက်ပြီဖြစ်တယ်အဲ့ကောင်ကိုလည်းဆွဲပေးလိုက်ပြီဖြစ်တဲ့အတွက် तू ကဒီကောင်ကိုလည်းဆွဲပြီးဝါပြီဆိုကမှကိုကဒီမှာ item ဒီကောင်ကို under copy ဝါနဲ့ကိုကဒီမှာ between ပထမဆုံးတစ်ခုနဲ့တစ်ခုပေါ့နော်တစ်ခုနဲ့တစ်ခုကိုကိုကဘယ်နှခုဒီအကွာဝေးဘယ်လောက်လောက်လုံးရှင်လဲပေါ့နော်အကွာဝေးသူကတော့အကွာဝေးနဲ့သတ်မှတ်တာဖြစ်တယ်အကွာဝေးဘယ်လောက်လောက်လုံးရှင်လဲဥမာ2000လောက်ပဲလုံးရှင်တယ်ဆိုရင်သူကဒီသူ့ရဲ့ object ရေတော့ကများသွားမှာဖြစ်တယ်เนาะ object ရေတော့ကများသွားမှာဖြစ်တယ်ဒီကောင်မှ row
နောက်ထပ် row တစ်ခုလောက်ထပ်ပြီးတော့သွားခြင်းတည်းလဲဆိုရင်ဒီမှာနောက်ထပ် row တစ်ခုပေါ့နော်အဲ့လိုမျိုးကိုကဒီမှာဒီကောင်းအောင်လဲဒီ modify လုပ်တဲ့ဒီ tool list ထဲမှာသွားပြီးတော့ modify လုပ်လို့ရတာဖြစ်တယ်ကဲဥပမာကိုကဒီခုနလိုပဲတစ်ခုတည်းပဲထားခြင်းလဲဆိုရင်တော့ဒီတစ်ခုတည်းထားပါတော့ဒီတစ်ခုတည်းထားပြီးပါဒီကောင်းအောင်ပဲကိုကအရေးအတွက်ကိုပဲများခြင်းလဲဆိုဥပမာ cell ဥပမာဒီဥပမာအရေးအတွက်များမယ်ဆိုရင်ကိုကတော့တစ်ခုနဲ့တစ်ခု between block aqua way ထားမလဲပေါ့နော် between aqua way က2000လောက်2000လောက်ထားခြင်းလဲဆိုရင်တော့အရေးအတွက်များလာမှာဖြစ်တယ်เนาะအရေးအတွက်များလာမယ်ကိုကအရေးကိုရဲ့အရေးအတွက်ဝင်မှုတီးပြီးတော့ကိုကတော့ distance တွက်ပြီးတော့ဟိုဒီ between block လဲဆိုရင်ဟာတွက်ပြီးတော့ထားရမှာပေါ့เนาะဒါတော့ကိုကောင်တွက်ကြည့်ရမှာပေါ့ okay အဲ့ဒါဆိုရင်ဒီကောင်အောင်ပြန်ပြီးတော့ခုနလိုပဲတစ်ခုချင်းမလိုတဲ့အပိုင်းလေးတွေကိုဖယ်ထုတ်ရှင်တယ်ဆိုရင် explode နဲ့ဒီ explode နဲ့ပြန်ပြီးတော့ခွဲထုတ်လို့ရတယ် h under ပေါ့เนาะ h under နဲ့ခွဲထုတ်လိုက်မယ်ဆိုရင်ဒီကောင်လေးတွေကတစ်ခုချင်းလေးတွေပြန်ပြီးတော့ဖြတ်သွားလိမ့်မယ်ဒီကောင်ကကျတော့ patch array ပေါ့เนาะ okay နောက်တစ်ခုကကျကျွန်တော်တို့ array ထဲမှာပဲတော့ polar array polar array ကျတော့ကျွန်တော်တို့ဒီစပွဲဝိုင်းမှာထိုင်ကုန်နေနေရာချတာတို့ဘာလို့ပေါ့နော်အဲ့လိုမျိုးလေးတွေလုပ်တဲ့အခါမျိုးကြရင် तू ကသုံးတယ်အဲဆိုတော့ तू ကလည်း object ကို select လုပ်မယ် select လုပ်ပြီးွားပြီဆိုရင်ကိုက bare polar ရဲ့ center ကို bare polar ကိုသုံးကျင်တာလေမလို့ center ကိုသုံးအဲ့ center ကိုကျွန်တော်ကကောက်ပြရမှာဖြစ်တယ်အဲ့ဒီတော့ပြန်သွားမယ် array ထဲကိုပြန်သွားမယ်သွားပြီးွားရင်ကျွန်တော် polar array ကိုရွေးမယ်ရွေးပြီးွားရင်လုပ်ရှင်တဲ့ object ကို under ပေးမယ်ပေးပြီးွားပြီဆိုရင်နောက်ထပ်ဒီ polar ကို center ကောက်ပေးရမယ် center ကောက်ပေးလိုက်မယ်ဆိုသူဖြစ်သွားပြီဖြစ်ပြီးွား under ကောက်လာ under ကောက်ပြီးွားသူလဲထုံနီးတူစွာပဲဒီမှာ item ဘာနှစ်ခုလုံးရှင်လဲဒီကောင်ကျတော့ item အရေးအတွက်နေပေါ့နော်10ခုလုံးရှင်လဲဆို10ခုပြီးရင်တစ်ခုနဲ့တစ်ခု degree ချမှာဘယ်လောက် degree 10ခုလို့သတ်မှတ်လိုက်တာနဲ့သူကဒီမှာအဲသူ့ရဲ့ degree က automatic ဘယ်လောက်ပြောင်းသွားတယ် between တစ်ခုနဲ့တစ်ခုဘယ်လောက်လုံးရှင်လဲဒါတွေကပြန်ပြီးတော့ဒီ command ကို edit ပြန်လုပ်လို့ရတယ်ခုနလိုပဲတစ်ခုချင်းလေးတွေကိုဒီထဲမှာသွားပြီးတော့ဒီသူ့ရဲ့ modify tools လေးထဲမှာဒီ property tools လေးထဲမှာသွားပြီးတော့ကိုဒီအကြိုက်သလို edit လုပ်လို့ရတယ်ခုနလိုပဲဒီကိုဒီတွေကနေပြီးတော့ဒါကြီးက flow သဘောမျိုးဖြစ်နေတာတွေ့တယ်ဖြစ်တဲ့အတွက်မလိုချင်ဘူးနဲ့အပိုင်းလေးတွေကိုခွဲထုတ်ချင်တယ်ဆိုရင်ခုနလိုပဲ explode နဲ့ပြန်ပြီးခွဲထုတ်လို့ရတယ် h enter နဲ့ခွဲမယ်ပြီးရင် icon select ပေးလိုက်မယ်ဒါဆိုရင် employee ဖြစ်မနေတော့ဘူးတခုချင်းလေးတွေဖြစ်သွားမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ array ကိုဒီပုံစံမျိုးနဲ့သုံးမယ်ဆိုရင်အရန်အဆင်ပြေပါတယ်နောက်တစ်ခုကကြတော့ array ကိုပဲပေါ့နော် copy နဲ့တွဲသုံးလို့ရတဲ့နီးတစ်ခုလည်းရှိသေးတယ် copy နဲ့တွဲသုံးလို့ရနီးနီးတစ်ခုဆိုရင်ဒီကောင်ဘယ်လိုတွဲသုံးလို့ရလဲဆိုတော့ဒီကောင်လေးပေါ့နော်ဒီကောင်လေးကိုကျွန်တော်တို့က copy command အရင်ပေးမယ် copy command ပေးပြီးွားရင် icon under ခောက်မယ် under ခောက်ပြီးွားရင်လည်းကျွန်တော် base point ပေါ့နော် base point ရဲ့ center နေသွားချင်တာပေါ့အဲဆို mid point ဒီကောင်လေးကိုရွှေ့မယ်ရွှေ့ပြီးွားပြီဆိုရင် f8 လေးကို on လာလိုက်မယ်အဲဆိုရင်ဒီ perpendicular တခုချင်းဟိုဒါအဖြောင်တိုင်းသွားမှာဖြစ်တယ် FA လေးကိုနှိပ်ထားလိုက်မယ် keyboard က FA လေးကိုအဲ့ဒီအချိန်မှာ ARRAY array ဆိုပြီးတော့เนาะကျွန်တော်တို့ ARRAY array ဆိုပြီးတော့ရိုက်လိုက်ပါရိုက်ပြီးွားရတဲ့เนาะကျွန်တော်တို့ကအရေးအတွက်ဘယ်နှခုလုံးရှင်တာလဲပေါ့เนาะအရေးအတွက်ဒီမှာတော့ number of the item to array တဲ့ how many အရေးအတွက်ဘယ်လောက်ခုပေါ့เนาะဘယ်နှခုလုံးရှင်တာလဲပေါ့10ခုလုံးရှင်တယ်ဆို10ခုဒါဆို तू ကဒီမှာ10ခုပြမှာဖြစ်တယ်စကူပြပြီးွားရင်အဲ့နောက်ထပ်ထပ်ပြီးတော့ထပ်တောင်းတာကြတော့ဘာတောင်းလဲဆိုတော့ between distance ပေါ့နော် between distance ဘယ်နှခုတစ်ခုနဲ့တစ်ခုနဲ့ဒီခုနကတော့ကောက်ထားတဲ့ end point လေးရနေဟိုဘက် end point လေးကိုဘယ်လောက် distance ထားခြင်းလဲဥပမာ3000ထားခြင်းနဲ့ပေါ့မီလီမီတာ3000ထားခြင်း3000နှိပ်ပြီးလာအဲ့ဆိုရင် तू ကဘာဖြစ်သွားမလဲဆိုတော့ end point to end point 3000ဖြစ်မယ်နော်အပိုင်းတို့အပိုင်း3000ဖြစ်မယ်ဖြစ်ပြီးွားရင်အရေးအတွက်က10ခုပေါ့နော်10 3 5 6 9 10အဲ့ဒီတော့ကျွန်တော် array လေးကဒီလိုမျိုးတစ်ခုချင်းစီကိုကိုကဟိုနာ array ကိုကောင်းကောင်းကျွမ်းနေဆိုရင်ဒီလိုမျိုး copy တွေအများကြီးလုပ်ဖို့ရှိတဲ့ဟာမျိုးဆိုရင်ကျွန်တော်အနေနဲ့ကဒီလိုမျိုး copy ကူးပြီးတော့သုံးလိုက်မယ်ဆိုရင် array နဲ့ copy နဲ့တွဲပြီးသုံးမယ်ဆိုရင်အရန်သုံးလို့အဆင်ပြေပါတယ်အဲ့ဒီတော့ array လေးတွေကကျွန်တော် object တွေအများကြီး copy လုပ်ဖို့ရှိတယ်ဆိုရင်အရန်သုံးလို့အဆင်ပြေတဲ့ command လေးတစ်ခုဖြစ်ပါတယ်